နိုင်ငံတော်သမ္မတဦးထင်ကျော်ဟာ17ချိန်မြောက်အာရှဥရောပအစည်းအဝေးကိုတက်ရောက်ဖို့မွန်ဂိုလီးယားနိုင်ငံကိုဇွန်လ23ရက်နေ့မှာသွားရောက်မှာဖြစ်ပါတယ်။ဒီခရီးစဉ်နဲ့ပတ်သက်ပြီးသမ္မတရုံးပြောခွင့်ရပုဂ္ဂိုလ်ဦးစော်ထေးကအာရှဥရောပအစည်းအဝေးတက်ဖို့အတွက်ဇွန်လ23ရက်နေ့ကနေ18ရက်နေ့အထိမွန်ဂိုလီးယားနိုင်ငံကိုသွားရောက်မှာဖြစ်ပြီးကျန်တဲ့အစည်းအဝေးတွေကိုတော့ဆက်လက်ထုတ်ပြန်ပေးသွားမယ်လို့ပြောကြားခဲ့ပါတယ်။17ချိန်မြောက်အာရှဥရောပအစည်းအဝေးကိုမွန်ဂိုလီးယားနိုင်ငံဥလန်ဘာတာမြို့မှာဇွန်လ15ရက်နေ့နဲ့16ရက်နေ့တို့မှာနှစ်ရက်ကြာကျင်းပမှာဖြစ်ပါတယ်ဒီခရီးစဉ်မတိုင်မီသမ္မတဦးထင်ကျော်ဟာမေလ6ရက်နေ့ကလာအိုနိုင်ငံကိုနေချင်းပြန်ခရီးစဉ်နဲ့မေလ18ရက်နေ့ကရုရှားနိုင်ငံကိုရုရှားအာဆီယံဆက်ဆက်ရေး220ပြည့်ထိပ်သီးအစည်းအဝေးတက်ရောက်ဖို့တွားရောက်ခဲ့တာဖြစ်ပါတယ်အဲ့ဒီအတွက်မွန်ဂိုလီးယားနိုင်ငံခရီးစဉ်ဟာသမ္မတဦးထင်ကျော်ရဲ့တတိယမြောက်ပြည်ပခရီးစဉ်ဖြစ်ပါတယ်အခုကျင်းပမဲ့17ချိန်မြောက်အာရှဥရောပအစည်းအဝေးဟာ220ပြည့်အထိမ်းအမှတ်ဖြစ်ပြီး1996ခုနှစ်မှာပထမအကြိမ်အဖြစ်ထိုင်းနိုင်ငံဘန်ကောက်မြို့မှာစတင်ကျင်းပခဲ့တာဖြစ်ပါတယ်စတင်ကျင်းပချိန်မှာအာရှနဲ့ဥရောပတို့ကနိုင်ငံ26နိုင်ငံနဲ့စတင်ခဲ့ပြီးလက်ရှိမှာတော့အဖွဲ့ဝင်53နိုင်ငံအထိရှိလာခဲ့ပြီဖြစ်ပါတယ်